မိတ်ဆွေများလုံးမင်္ဂလာညချမ်းလေးပါခင်ဗျာကျွန်တော်ရဲ့ MN YouTube Channel ကနေပြန်လည်ကြိုဆိုလိုက်ပါတယ်ဒီကနေ့မှာတော့စာရေးဆရာဘာဘာကြီးကျင်းမုံဦးတောင်ရေးသားထားတဲ့ဘုံနေဝင်းဇလန်းရှုပ်သမျှဆိုတဲ့စာအုပ်ထဲကအခန်းနံပါတ်30ဖြစ်တဲ့ရွေးကောက်ပွဲကျင်းပပေးရန်ဆုံးဖြတ်ရခြင်းဆိုတဲ့အပိုင်လေးကိုဖတ်ပြတင်ဆက်ပေးမှာဖြစ်ပါတယ်ထုံးစံတိုင်းပါပဲကျွန်တော်ရဲ့ MN YouTube Channel မှာနေလကင်ဗတ်ဒီမှာယသစာပေများကိုဖတ်ရှုတင်ဆက်ပေးပြီးညပိုင်းတွင်မှာတော့နိုင်ငံရေးပုဒ်ရာစာပေများကိုဖတ်ရှုတင်ဆက်ပေးနေတာဖြစ်လို့ကျွန်တော်ရဲ့ channel လေးကို subscribe မလုပ်ရသေးဘူးဆိုရင်လည်းလှုပ်ထားခဲ့ပေးဖို့နဲ့ဗီဒီယိုအသစ်တွေတိုင်းသိရှိလို့ရအောင်လို့တော့ပေးနာက notify ပဲခေါင်းလောင်းလေးကိုနှိပ်ထားခဲ့ပေးဖို့မြစ်တာရက်ခံကြပါတယ်အခန်းနံပါတ်30ရွေးကောက်ပွဲကျင်းပပေးရန်ဆုံးဖြတ်ရခြင်းဘုံနေဝင်းဒီအင်းဆောင်ဆိုးရဖြစ်မှပြန်မစင်းတော့ပဲရာတပ်ပံအဆိုးရတိဆောက်ရန်ကြီးစွာအားထုတ်ခဲ့တယ်ရွေးကောက်ပွဲကိုတဖြည်းဖြည်းရွှေဆိုင်ကကျင်းပခြင်းမပြုတော့ရန်အမျိုးမျိုးကြံစီခဲ့တယ်ကြံခံရေးအဖွဲ့ကိုလူတို့လူတန်းစားအဖွဲ့ဖြင့်အမာခံထား၍တိုင်းပြည်ကိုဆက်လက်အုပ်ချုပ်ရန်စီစဉ်တော်လဲကြံခံရေးအဖွဲ့သည်တကြံမြောက်သာဖြစ်နေတယ်စစ်ဘိုလ်ကြီးများကဖွဲ့စည်းသဖြင့်အစိုးရလူကြပါဝင်ကြသောကြောင့်လူဦးရေများပြားတော်လဲဟန်ပြအဖွဲ့ဝင်များသာဖြစ်နေပါလေလူတို့ကလည်းအိမ်ဆောင်အစိုးရကိုမုန်းတီးလာလိမ့်ပြီတန်ရှင်းနှင့်ပါမညာတာတို့ကလည်းအစိုးရစန့်ကျင်ရေးကိုအမျိုးမျိုးဝေဖန်၍ပွင့်ပွင့်လင်းလင်းရဲရင်စွာဟောပြောနေကြလေတယ်ဒီနေ့မှာပါမညာတာမတ်သခင်ချစ်မောင်ကရာဇဝင်တင်မဲ့မိန်ကွင်းကြီးတစ်ခုကိုလွှတ်တော်၌ပြောကြတယ်။သူကဝိဓုရဇက်ကိုဥပမာပြုတယ်။ကောရဗျာမင်းနဲ့ဗမာတူသောဥနုနဲ့ပုံနကဘလူးနဲ့တူသောဘုံနေဝင်းတို့နှစ်ဦးကြွေအံကစားသောအခါဘယင်ကရှုံးသည်ဖြင့်ပညာရှိဝိဓုရမတ်ကိုဘလူးလက်သို့အပ်ခဲ့တယ်။ဝိဓုရမတ်ကိုပုံနကဘလူးကမြင်းမီးတွင်ချီတုတ်ခါတောင်းစဉ်ခုနှစ်ထပ်ကိုစမ်း၍တောင်းဆွေတောင်းထွေများနဲ့တိုက်ခါနှိပ်စက်တယ်မိမိတို့ပါမညတာများနဲ့လူတို့မှာဝိဓုရမတ်ကဲ့သို့သွေးလူလူနဲ့ခံစားရကြောင်းဘလူကရက်ဆက်ကြမ်းကြုတ်စွာညှင်းဆဲကြောင်းကိုဇကြီးဆယ်ဘွဲ့မှဆရာတော်မင်းဘူးဩဩဘာသာဤဘာသာရေးယတစာပေမှအဖွဲအနွယ်ကိုထက်ကွင်း၍ပြောင်မြောက်စွာတင်စားပြောကြားလေတယ်စကားပြောကောင်းလာသည်ဖြင့်သခင်ချစ်မောင်အားဝိဓုရသခင်ချစ်မောင်ဟုပွေသည့်ရသွားတယ်ထုံမိန်ကွင်းကိုဗမာတံမာလွင့်သည်ဖြင့်ကြာရသူတနိုင်ငံလုံးမှလူလူကြီးကမိမိတို့ခံစားနေရသောဖက်စစ်စစ်တပ်နှိပ်စက်မှုများအတွက်မျက်ရည်မစင်နိုင်ပဲနားထောင်ပြီးမိန်ကွင်းကိုထောက်ခံကြတယ်လွတ်တော်စည်းဝေးတစ်ခုလုံးမှလည်းငြိမ်သက်သွားခဲ့တော်တယ်မူလကရွေးကောက်ပွဲကျင်းပခြင်းမပြုဘဲရာသက်ပံစစ်ဆိုးရာတိဆောက်ရန်လှုပ်ဆောင်နေတဲ့ဝင်းကြီးချုပ်ဗိုလ်ချုပ်ကြီးနေဝင်းတည်ပင်တခင်ချစ်မောင်ဤမိန်ကွင်းကိုနားထောင်ရင်ပရိဒီယာရာကရွေးကောက်ပွဲကျင်းပပြီးရန်ဆုံးဖြတ်လိုက်သည်ဟုအတွင်တရင်များထွက်လာတယ်။သို့သောညမာလူတို့ဟာအတီအလင်းအတီမပေးဘဲနှုတ်ပိတ်ထားခဲ့တယ်။1959ခုဇွန်လ9ရက်နေ့တွင်အိမ်ဆောင်ဆိုးရဝင်းကြီးချုပ်ဗိုလ်နေဝင်းအိန္ဒိယသို့ခရီးထွက်ရာကလာတရင်စရာများကရွေးကောက်ပွဲကျင်းပပေးပါမည်လို့ဟုဖြည့်ပြီးမေးကြတော့ဘုံနေဝင်းကရွေးကောက်ပွဲကျင်းပပေးမည်မှာအမှန်ဖြစ်ပါတယ်။အေဘီလာတဲ့၌ကျင်းပပေးပါမည်ဟုဖြေခဲ့တယ်။ထို့ဖြေကြားချက်ကိုအကြောင်းပြုကညီမလွတ်တော်စည်းဝေးတွင်အမတ်များကမေးခွန်းထုတ်ကြသည်ဖြင့်နိုင်ငံခြားဌာနနှင့်တရားရေးဌာနဝန်ကြီးဦးချန်ထွန်းအောင်ကအထွေထွေရွေးကောက်ပွဲကြီးကို1960ပြည့်ဇန်နဝါရီလနောက်ဆုံးပတ်သို့မဟုတ်ဖေဖော်ဝါရီလပထမပတ်မှာကျင်းပပေးပါမည်ဟုတရားဝင်ထုတ်ဖော်တယ်။ကျင်းပမည့်ရွေးကောက်ပွဲကြီးအတွက်မဲဆန္ဒပေးခြင်းကိုတနေ့တည်းနဲ့ပြီးပြအောင်ကျင်းပမည်ဟု၍လဲရှင်းပြခဲ့တယ်။ရွေးကောက်ပွဲကျင်းပရန်ခိုင်မာသောကတိကိုရရှိသောအခါအမတ်မင်းများကတရားမျှတသောရွေးကောက်ပွဲဖြစ်ရန်လိုအပ်ကြောင်းဘုန်းနေဝင်း၏အိမ်ဆောင်အစိုးရကဗမလိုက်ဖဲသ
ตมะตมะเมียตาตอไดโลจีภิสังยั่วยันลัวจองโนโกอเจตวินซุยเนจาบีอัจจันปีจาลีเดนอกซ้องတွင်ปิโตลွတ်တော်မတ်အထွေထွေရေကောက်ပွဲကြီးကိုထောင်960ပြည့်နှစ်ဖေဖော်ဝါရီလ6ရက်နေ့စနေနေ့တွင်တနိုင်ငံလုံးတစ်ချိန်နှင့်ကျင်းပပါမိဟုကြေညာပြင်ဆင်ရတော်တယ်ရေကောက်ပွဲကျင်းပပြီးရန်ဆုံးဖြတ်ရသည့်အကြောင်းရင်းတစ်ခုရှိပါသေးတယ် ဝန်ကြီးချုပ်အုန်တို့ကအနုနီယောအကျန်းဤဘာအသုံးပြု၍ဘိုနေဝင်း၏အိမ်ဆောင်အစိုးရကိုအပိအပြက်တိုက်ရန်စီစဉ်သည့်သတင်းကိုဘိုနေဝင်းသိရှိသောကြောင့်နောက်ဆုတ်ပေးခြင်းလည်းဖြစ်တယ်။အကယ်၍အုန်တို့ကစစ်တပ်အစိုးရကိုအပြတ်တိုက်ပါရင်ထိုစဉ်ကလူတို့၏စိတ်ဓာတ်မှာအုံကြွနေပြီဖြစ်သည့်ဖြင့်စစ်တပ်ရှုံးမှသေးကြသည်ကိုဘိုနေဝင်းကကောင်းစွာသိရှိတယ်။ မင်းဤနောက်တွင်ရှိသောစစ်တပ်ကြီး၏အည်တွင်းနှင့်တတ်တိကိုလည်းဘုံနေဝင်းကောင်းစွာသိရှိတယ်။ဤတွင်စစ်တျှောက်လုံးစစ်တပ်မှဘုံအများစုသည်ရန်သူမလာမီတက်ဆုပ်၍ပြေးလေရှိကြတယ်။အုန်တို့ကလည်းတမတော်ဟုသိသည့်တင်ထားသောစစ်တပ်အကြောင်းကိုကောင်းစွာသိရှိတယ်။ဤတွင်စစ်ခေတ်ကအုန်တို့သည်တအူးသို့ကိုယ်တိုင်သွားခဲ့သည့်ဖြင့်စစ်ဘုံများ၏တတ်တိကြောင်ဘုံများကိုကိုရိတ်မျက်မြင် မြင်တွေ့ခဲ့ရတယ်။နယ်မြို့များတွင်ရှိသောစစ်တပ်တို့သည်ကရင်တဘုံ၊ကွင်မြူနှင့်တဘုံနှင့်ရဲဘော်မျိုးတဘုံဟူသောလက်နက်ကင်တဘုံသုံးမျိုးတို့မှတမျိုးမျိုးဖြင့်ခြစ်တက်လာသည်ဟုသတင်းရသည်နှင့်မိမိတို့တပ်ဆွဲထားသည့်မျိုးမှလင်းမြန်စွာထွက်ပြေးလေရှိတယ်။စစ်ဘော်တို့သည်နယ်မြို့များမှထွက်ပြေးရသည့်အခါများတွင်တဘုံတို့ဖောက်ဖျက်ယူမိကိုတားဆီးရမည်ဟုအကြောင်းပြကာငွေတိုင်များကိုဖွင့်၍ ငွေများကိုယူဆောင်ကပြေးလေရှိတယ်။စစ်ဘုံများဖွင့်ယူသည့်ငွေများသည်လည်းပျောက်ပြတ်သွားကြတယ်။တဘုံဖောက်သည်ဟုပင်ပြောကြသေးတယ်။မြို့ကြီးတစ်မြို့မှာစုတ်ခွာလာသောစစ်ဘုံကြီးကရန်ကုန်တွင်ယာရန်ထက်လက်ဂိုင်းပြီးမဂဇင်းတိုက်တီထောင်သည့်ဖြင့်စာရေးဆရာများပင်ယာရန်များဝေစုရသူတို့ရရှိကြသေးတယ်။ဗမာတမတော်သည်ဘီအိုင်အေခေတ်ကအကြင်များကိုကျင့်သုံးကြသေးပင်ရှိနေတယ်။ စိတ်သက်ဖောက်ပြန်နေကြတယ်။ထိုထဲတွင်စစ်ဘုံများသည်နိုင်ငံသားတို့သွားရောက်ခါစစ်တင်တန်းတက်ခွင့်ကိုသာရှေးရှုနေကြတယ်။ဦးနုကလည်းကောင်းစွာသိတယ်။မန္တလေးကိုကရင်များသိမ်းစဉ်ကဝန်ကြီးချုပ်ကိုယ်တိုင်သက္ကိုင်းမြို့၌ရုံထမ်း၍တပုံများကိုပြန်တက်ရန်ကြွယ်ကဲခဲ့တယ်။မုံရဘက်တွင်စစ်တပ်ကပြေးသည့်ဖြင့်ရဲတပ်နှင့်အရတားရာရှိများစုယုံကခုခံခဲ့ရတယ်။ စစ်တပ်မှဘုံအများစုမှာတိုက်ရဲသူများမဟုတ်ကြပေအပြေးသံသူများသာဖြစ်ခဲ့သည်ကိုဦးနုကသိတယ်။ကိုယ်တိုင်မြင်တွေ့ခဲ့ရသည့်လူတို့ကပိုသိကြတယ်။လက်နက်မရှိသူကသာညှင်းဆဲတက်ဖြတ်ရသည့်စစ်တပ်ဤတတိကိုသိကြသည့်ဖြင့်လူတို့ကစစ်တပ်ကိုယွင်ရှားနေကြတယ်။ထိုစဉ်ကလူတို့ကဒင်းတော်လုံးဝမကြောက်။သို့သောဦးနုကအိမ်ဆောင်အစိုးရကိုပထမနည်းဖြင့် အနုနီးနဲ့တိုက်ရန်လမ်းစဉ်ချခဲ့တယ်။လက်ရွေးစဉ်တန်ရှင်းကောင်းဆောင်များနဲ့ညှိကာငင်းညာစွာအာနာဖီဆန်သောနည်းနဲ့တိုက်ပွဲစီရင်စီစဉ်ကြတယ်။အာနာဖီဆန်၏တိုက်ပွဲတွင်တစ်အကြမ်းမဖက်ဖြစ်စေရန်နှစ်စီကန်းတေဝက်ရန်သုံးတဘူကြလီတဘူတက်ရန်ဘူလောင်းများစုဆောင်ပြီးတင်တန်းများဖွင့်၍ ဒီမိုကရေစီတိုက်ပွဲနိုင်ငံရေးလမ်းစဉ်ကိုလှုပ်ဝက်လေ့ကျင့်ပေးခဲ့တယ်။ထို့အခါအိမ်ဆောင်အစိုးရကိုလက်နက်ကင်ပြီးတော်လှန်ပြရသည်ဟုအဖွဲ့ဝင်တချို့ကဦးနုအားတင်ပြကြတယ်။ဗြိတိသျှအစိုးရကိုအာဏာဖီဆင်ရတာလွယ်တယ်။ဗြိတိသျှအစိုးရကလူထုစံနာကိုလေးစားတယ်။ဥပဒေကိုစောင့်သိရိုသေးတယ်။အာဏာဖီဆင်တဲ့လူလူကြီးကိုကြီးစွာအန္တရာယ်ပြုမိမဟုတ်ဗမာစစ်တပ်သည် ဥပဒေကိုယိုသေးသူများမဟုတ်လက်နက်မပါသောလူတို့ကိုတပ်ဖြတ်မိမှသေးကြတယ်။သူတို့ကိုလက်နက်နဲ့ပြန်တိုက်မှကြောက်မိဖြစ်တယ်။လက်နက်နဲ့သာပြန်တိုက်ပါကသူတို့ပြေးကြမိမှသေးကြပါသည်ဟုတင်ပြကြတယ်။ဦးနုကလက်ခံပြီးအနုနီးနဲ့တိုက်ပွဲအပြင်လက်နက်ကင်တော်လန်ရေးကိုပါပြင်ဆင်နေအင်အားစုခဲ့တယ်။ဤသို့ဝန်ကြီးချုပ်အောင်ဦးနုကစီစဉ်နေသည်ကိုဘုံနေဝင်းသိရှိသောအခါ လူတို့ကစစ်တပ်ကိုမုန်းတိမှုပြင်းထန်နေခြင်းဖြစ်သည့်ဖြင့်စစ်တပ်ရှုံးလိမ်မည်ကိုသိသောကြောင့်
Lulu Lula, Yuka, Wego, Jimba, Biba Mihu, Yachin Biga, Chitilan, not so big a day. Bonnie Winga, not so big a day, ma, mammade. Amadam, Mamma Shove, Sidaga, Yuka, with Jimba Jimba Bubaga, Lulu in Annette, Sidab, Jaya Baby Ma, Mo Chapchide. Tozing ah, Sidab Yuli, Siwara, Nalan Tunami Mahobe, Yuka, with Jimba B and Jin Yahui, Jinsen Yazigamu. Pony Winga Nidita Ba, Chow Nega, Jodita Miamia, who does the Gabon Gedo, Jodu Nigeri, Sida di, Yuka Way Chimba Bia Zigamu, Sida Gamaja Dumia, Lamakana Dumiago, Luruga, Mesanane, Yuka Dimioli, Sida Ga, the Yoda Pondo Miami who, Lua Main Tokere, the Tong Guyang Aze Gugu, Noembala, say and need when it, Samba, the Ya Chowsing Aminzong, Asaya, Minzong, Sasa Yago, Tamaro Ji Li Yashi Alonota, Babo Gede, E Mango Yashi Jao, Yashi Alonga, Sabian Yamihu, New Yajane, Tudia Gagway Uzijo, Tozinga, Pomuji Onji Goza, Pomuji Duga, Lama Yeto Yue, Oba Dai, Tobiangelide, Pidanum Yaman and Osoya, Gagway Wenjitana, Gagway Uzijo Yo, ជីអធ្វីរយេកောက်ပွဲနဲ့ဆက်လင်း၍တတိကြီးစွာဖြင့်လှုပ်ဆောင်ရမည့်အချက်များနှင့်ရှောင်းကျင်းရမည့်အချက်များကိုထောက်ပေါ်ညွှန်ပြသည့်မိတ်ရည်ရွယ်ချက်တိအိမိတ်ကိုထုတ်စင်ရခြင်း၏ရည်ရွယ်ချက်မှာကာကြီးအဖြစ်နိုင်ဆုံးတရားမျှတာသောအထွေထွေရွေးကောက်ပွဲဖြစ်စေရန်နှင့်ကာကွယ်တမတော်ကရရှိနေသောပြည်သူလူ၏ယုံကြည်လေးစားမှုကို ဆက်လက်ရရှိနေရန်ဖြစ်တယ်။စင်ကျင်သုံးသက်ရန်အရေးကြီးသည့်အချက်များနှင့်ပြည်သူလူထုအများစုသည်ဒီမိုကရေစီတွင်ခေတ်နောက်ကျလျက်ပင်ရှိသေးတယ်။အရှေဝေးကိုဝေဖန်နိုင်စွမ်းရှိသောလူထုမျိုးမဟုတ်သေးချေ။ပြောရလျင်ယုံလွယ်တယ်။မိမိပြောက်ပြောက်လည်းနေတတ်ကြတယ်။မုန်းလွယ်ချစ်လွယ်တယ်။အတိတ်တွင်အဘယ်မျှပင်အပြစ်တွေအမှားတွေတွေ့ရှိခဲ့သည်။ ကျူးလွန်ခဲ့စေကမူမျက်စိရှိတွင်အဖိနှိတ်ခံလာရသည်ကိုမြင်လာလျင်ဖြစ်စေမတရားမှုအပြုခံရသည်ဟုထင်လာကြလျင်ဖြစ်စေထိုခံရသူများဘက်သို့ဂယုနာသက်၍တင်းညွှတ်တတ်တယ်ရံဖန်ရံခါတွင်လည်းအာနာပြလွင်သောအာနာပိုင်များအားရွေးတိုက်လေရှိတယ်သို့ဒီကဲ့သို့တမတော်ညီလာခံ၌ရွေးကောက်ပွဲနှင့်ဆက်လင်း၍ပြောကြားခြင်းများကိုနောက်ဆက်တွဲဖြင့်ပူးတွဲဖော်ပြထားတယ် လောက်ဆောင်ရမည့်အချက်များ၄တမတော်ရာရှိအရာခံအကျက်တသားတိုင်းသည်ဩဘာတိုင်းလောက်ဆောင်ကြရမည်၄တဝူးချင်းစီနေဖြင့်မိမိမဲဆန္ဒကိုမိမိကြိုက်သောအမှန်လောင်းကိုမဲပေးပါ၄မိမိနိုင်ငံရေးယူဆကိုမိတ်ဆွေချင်းချင်းပြောဆိုဆွေးနွေးနိုင်တော်လဲဓမ္မဒိဋ္ဌိံကြကြတင်ပြဆွေးနွေးခြင်းပြုပါတပတ်သက်ဖိနှိပ်၍ချင်းချောက်ပြောဆိုခြင်းမျိုးကို မလုံမိရန်တတိထားရမယ်။၃ပြောဆိုဆွေးနွေးသင့်မှသာလျှင်ပြောဆိုဆွေးနွေးရမည်။မှန်မှန်ကန်ကန်နီးလန့်ပြပါ။ပြောပါမြားလျင်လည်းနားခတတ်တယ်။နားညှိတတ်သည်ကိုတတိပြုရမည်။၄ပြည်သူလူထုထောက်ခံမှုနှင့်ယုံကြည်လေးစားမှုကိုထာဝရရှိနေအောင်အမြဲတဖြင့်တရားသဖြင့်ဆောင်ရွက်နေကြောင်းလူထုယုံကြည်မှုကြောင့်ကျင့်ကြံနေထိုင်ရမည်။၅တမတော်၏ဂုဏ်သိက္ခာနှင့်ညီ စီလုံးညီညွတ်စွာနေကြရမည်။၆အရာတွင်တမတော်၏ရေရှည်ကြိုးစီးပွားကိုသာအဓိကထားကြရမည်။၇ရွေးကောက်ပွဲနှင့်ဆက်လင်း၍လှုပ်စရာကိုမလှုပ်မီနှင့်လှုပ်ပြီးနောက်ဘာဒီတစ်ခုတည်းတဖက်သက်ကြီးမတရားသဖြင့်လှုပ်ပေးနေမိသလားဟုသောမေးခွန်းကိုကိုယ့်ကိုယ်ကိုပြန်မိပါ။၈နိုင်ငံတော်ဖွဲ့စည်းအုပ်ချုပ်ပုံဥပဒေကိုမိမိမျက်စံကဲ့သို့စောင့်ထိန်ပါ။ ဖြည့်စည်သူများပေါ်လာလျင်မညမတာချိန်မုံပြကြရမည်။ရှောင်ကျင်ရမည့်အချက်များ။နံပါတ်၅အောက်ပါတို့ကိုလုံးဝရှောင်ကျင်ရမည်။၁ဒီမိုကရေစီကိုပြည့်စည်စေမည့်အပြောဆိုပြုမှုများကိုရှောင်ရှားရမည်။၂မြစ်တီနိုင်ငံရေးလှုပ်ရှားမှုတွင်မှမပါပါနှင့်။၃နိုင်ငံရေးပါတီများ၏ခုတုံးဘဝသို့မကြရောက်စေနှင့်။၄မြစ်တီနိုင်ငံရေးပါတီဘက်ကမှမပင်းပါနှင့်။
ငါအတင်းမမဲဆွေသောပြောဆိုနှင့်အပြုမှုကိုရှောင်ကျင်ရမည်၆တမတော်၏စေတနာနှင့်အမြင်များသည်မြင်များဖြင့်မှန်ကန်နေပါစေထိုစေတနာနှင့်ထိုမြင်များတိုင်းပြုလုပ်ဆောင်ရွက်ရတွင်ပြည်သူတို့မြင်နှင့်စံကျင်သောလောဟံများမဖြစ်စေရခုနှစ်လက်နက်နှင့်ငြိမ်းချမ်းမှုမျိုးကို၎င်းတော်ဝိုက်သောချိတ်ချမှုမျိုးကို၎င်းလုံးဝမရှိစေရန်တိကျစွာရှောင်ကျင်ရမည်ရှေ နာညီအောင်ပြောဆိုခြင်းကိုရှောင်ကျင်ရမည်ကိုအမလောင်းများတရားဥပဒေချိုးဖောက်ခြင်းမရှိလျင်မြည်သည့်နောက်ဆက်မျိုးမှမပေးရရွေးကောက်ပွဲမဝင်ရဟုရွေးမပြောဆိုရပြက်ွက်လျင်ကြာရောက်မိအန္တရာယ်များ၆အစိုးပါလုံဆောင်ရမည့်ချက်များနှင့်ရှောင်ကျင်ရမည့်ချက်များတွင်ပြက်ွက်လျင်ကြာရောက်မိဘေးအန္တရာယ်များသည့်ဥပပါတိုင်းတတိချဖြစ်လိမ့်မည်ကိုတမူတိုင်းသိမြင်ထားကြရမည် ကာကြီးတမတော်လဲဤဘုတ်ထဲမှာဤဘဲဟူ၍ထင်မြင်လာပြီးနီးရထားကိုအာကိုလိုစိတ်ပေါ်လာလိမ့်မည်ဤတို့ဖြစ်လျင်တရားဥပဒေစုံမိုးရေးပျက်စီးမည်ခါခွေတမတော်သည်ဒီမိုကရေစီကိုဖျက်ဆီးသူတည်းရခံဖြစ်မည်ရာဇဝင်တွင်ခြေပြက်မရသောအမဲဆက်ကြီးထင်ကြံရစ်မည်နောင်ဖက်ဆက်၍ရနိုင်မည်မဟုတ်ပြည်သူတို့ယုံကြည်ခြင်းမှကင်းဝေးမည်ပြည်သူတို့က တမတော်ကိုမြည်သည့်အခါမှယုံကြည်တော်မူမဟုတ်ပေ။ကောင်းငယ်တမတော်တွင်တွင်လည်းလူကြီးများပေါ်လူငယ်များကအယုဒေတန်လာမည်။နိုင်ငံရေးပါတီတစ်ခုခုဤခုတုံးလောက်ခံရခြင်းထက်ဤတိုင်းပင်ဆက်လက်အုပ်ချုပ်သွားခြင်းသည်ပို၍ကောင်းသည်ဟုအခြေချင်းသဘောကွဲလဲလာလိမ့်မည်။နောက်ဆုံးတွင်တက်သားကအကြက်ကိုမယုဒေ။အကြက်ကအရာရှိကိုမယုဒေဖြစ်ပြီးတမတော်သည်ရသည်ရာမရှိအောင်ပျက်စီး ပြိုကွဲသွားလိမ့်မည်။ကာကြီးဤခေတ်ဤခါမျိုး၌ပင်ချင်းချောင်းမှုရှိနေသေးလျင်နောင်ဘဲသောခါမှချင်းချောင်းမှုကင်းသောရွေးကောက်ပွဲသည်ဖြစ်နိုင်သောအန္တရာယ်ဟူ၍ပြည်သူများ၌အရှုံးပေးလိုက်သောစိတ်မျိုးဖြစ်ပေါ်၍နိုင်ငံတော်၏နာဂတ်သည်ဒီမိုကရေစီကိုမရှုမလာကြီးဖုတ်သွင်းတင်းကြိုပြီးဖြစ်လိမ့်မည်မစိုးရိမ်လင်ခုနှစ်အကယ်၍ဖွဲ့စည်းပုံအခြေခံဥပဒေကို ထိပါဖြစ်စီမိသူများကိုတိုင်းပြည်ကအကြောင်းကြောင့်ရွေးကောက်တင်မြောက်မိလေသောတက်မတော်သည်စိုးစီးမြမစိုးရင်မတုံလုံးတင်ကြီးထိုကံမျိုးတွင်အချင်းနေကိုရဲဝင်စွာရင်ဆိုင်၍ဖြေရှင်းသွားကြရန်သာရှိတယ်။တိုက်ပွဲပေါင်းစုံအမြောက်များကြားထဲမှပေါက်ဖွားကြီးရင်လာသောတက်မတော်သည်အတိတ်ကလည်းအောင်ခဲ့ပြီးအနာဂတ်တွင်လည်းအောင်လိမ့်မည်သာဖြစ်သည်ကိုတတိချယုံကြည်စိတ်ချထားရမည်။ အမိန့်တရလုံးသည်တန်ရှင်သောရွေးကောက်ပွဲဖြစ်စေရန်အချက်များကိုရေးသားသည့်ဆိုသေးကမူတမတော်ကောင်းဆောင်များကတန်ရှင်များပမညတ်တများကိုသာမကတီမြဲတို့ကိုပါမလိုလားသည့်လေသံများတွေ့မြင်ကြရသည်။နောက်ဆုံးပိုက်သည်ဘုန်နေဝင်းနှင့်စကောင်းဆောင်များ၏ခံယူချက်ဖြစ်လေသည်။ဤနောက်ဆုံးပိုက်တွင်ပါရှိသောတမတော်ကလက်မခံသူများကိုလူတို့ကရွေးကောက်တင်မြောက်လျင်တမတော်ကဖြည့်ရှင်းမည်ဆိုသည့်စကားပိုက်တွင် တမတော်သည်လူတို့တင်မြောက်သူများကိုနှစ်သက်မှုမရှိကဖယ်ရှားမည်ဆိုပြီးလှုပ်ဝက်ဆုံးဖြတ်ထားသည်ကိုသိသာထင်ရှားစွာမြင်တွေ့ရပေ၏။မိတို့ဆိုစေရွေးကောက်ပွဲကိုကျင်းပပေးရမည်ဖြစ်ပြီးဘုန်နေဝင်းဖို့ဝင်ကြီးချုပ်ရာထူးမှနှုတ်ထွက်ပေးရန်သေးကြသောအခါသမိုင်းတွင်နာမည်ကောင်းတင်ကျင်သူကိုလိုချင်သောကြောင့်တရုတ်ပြည်သို့အစောတလင်သွားကာတရုတ်ဗမာနယ်နိမိတ်သဘောတူချက်စာချုပ်ကို မြန်မာနိုင်ငံ၏ဝင်ကြီးချုပ်ဖြစ်လက်မှတ်ထိုးခဲ့လေသည်။တရုတ်ဗမာနယ်ကြားပြဿနာမှာရာဇဝင်တစ်လျှောက်ဖြစ်ပေါ်ခဲ့သည့်အမှုဖြစ်တယ်။ချန်ကေရှိတ်ကူမင်တန်ခေတ်ကရောကွန်မြူနစ်တရုတ်ဆိုရခေတ်တွင်မှအကြောင်းကိစ္စရှိသည့်ဖြင့်မြေပုံကိုကုတ်ကရန်ကိစ္စကြုံသောအခါတရုတ်ဘက်ကတင်ပြသည့်မြေပုံနှင့်မြန်မာကလက်ခံထားသည့်မြေပုံတို့မှတုံ့ညီခြင်းမရှိသည်ကိုတွေးကြရလေသည်။တရုတ်မြ
ှိရာသူခေတ်ကအင်္ဂလိပ်များသိမ်းပိုက်စဉ်တွင်တရုတ်ကတရုတ်မီများကိုဖျက်ယူသည်ဟုတရုတ်တို့ကစွပ်စွဲခဲ့သည်။အိန္ဒိယနှင့်မြန်မာနိုင်ငံလွတ်လပ်သောအခါတရုတ်တို့ကရှေးခေတ်မြေပေါ်တိုင်းဘုံသေးခံယူသည်ဖြင့်ပြဿနာပေါ်လေးရှိသည်။ဥပမာ1956ခုနှစ်ဝန်ကြီးချုပ်ဥပဆွေလက်ထက်ကတရုတ်စစ်သား1500ခန့်မြန်မာနေပြည်ဝါပြည်နယ်တွင်သို့ဝင်ရောက်တပ်ဆွဲခဲ့သည်။တရုတ်ပြည်ဗဟိုအစိုးရကမိမိတို့မသိပါဟုဆိုတဲ့
မြန်မာနေသက်ရှိတရုတ်နေမြေမှတရုတ်အာဏာပိုင်တို့ကထိုဒေသကိုသူတို့၏နေမြေဖြစ်ယူဆခဲ့၍ပြဿနာပေါ်ပေါက်ခဲ့ရသည်ထို့သောဖြစ်ပွားပြီးနောက်ရန်နေငယ်တွင်နေသက်ကိစ္စဆွေးနွေးရန်တရုတ်ခေါင်းဆောင်များကဖိတ်သည့်ဖြင့်ဝန်ကြီးချုပ်ဟောင်းဦးနှုတ်သည်ဖာစာဘာလအဖွဲ့ဥက္ကဋ္ဌဖြင့်တရုတ်ပြည်သို့သွားရောက်ခဲ့သည်ဝန်ကြီးချုပ်ချောင်းနှင့်ဆွေးနွေးကြသောအခါချောင်းကရှေ့ရသောမပ
Yaga, Lakan Mami Hu, Sagagari, Kambino, Tioduga, Lulaja Niago, Piopiade, Nemane Zamingo, Yako Diobiga, Lakan Yazigamu, Tongoya de Se Dongunega, Dio Nemi Pido, Pimo, Colane, Kamfamishi, Yadon Yago, Ingleduga, pay you way, Kachimbi Nemi de, take a body, Dozinga. English Nejego, Sanabia, Wemiane, Dio Luduga, Kangwa Kebari, Mimi Gorang, Jonah Dubie, Kangwa, Sanabia in Yama, Bawin Gavadi, To Yadon Yago, Bian Bezi Lubadi, Tobi, English Duga, Nawan Lanjo Nemigo, then you badi, Abain Dengimaho, Amiran Nadi Suvari, English Duga, the Nijet Sound Bimu, Nadole, Dio Dugang with Lamakanapi, Dio Mipi Bari. Yakuaka, the young people doing champion and egg, champion is set with her door, Langi Poutadipin. Yamasu Yaga, Bianbe Lumi Mahoba, Toja, Nasu Domigo, Yamabido, a bind bibami. Tommy is our one name Yedwima, Banhane, Banomigo, Lele Ubiadi, who chonga Timbiali. Mamuan name me ma, Tongoya the set, Donguniga, English Suyane, Dibabido, Swinny Jayu. The word do Jadom Yin Yom today. English demand Sahanity Mamuhinga, a me view ye. Mamuhin Yin Yahu call Jade. Tosinga, the baby. Manchu means that Jason Jindri, the Jabin at Tijong Sazi Gamu. The Yobi name it up today. The Badodwin, Nanamesa Jo Chokwin Mashihu. Neza Swinivet the Yobi Ma Suyaga, Kangwa being Yin Sogede. E. Yeti Jago, Sweka in Hadbin, Tongoya Chosen Nakuniga, Dio India Nezer, Paribaka, Chikedi. Dio Viga Lamakan, who sent us in Ying at all, Nenemago. The Bodu Lakanima, Kondo Layomu Pidi, Janemi Gazama, Yuanin Lan Lele di the Bobby Pin, Diamia Dado, a subuja Pidi who you saga, Unuga, the Bodu Gali, Tosing out. When you go Ubazui, when you Huegale, The word do get it. Dodo, Pasabala, Okra, Unune, Pasabala, Winijo, Ubas Vidoma. Nename Sajogo, Lama Yedo Jim, Mabunan Gabby. Kitchen Bine Gonzon, Uzan Tarsinga, Bine Dunshi, you are Don Yago, Yama Benai, the Boma Dunai who gang got the pin, Sangan, Taka Yali. Dodo, the word do Tadigo, Dishido, Bone Winga, Winijo Yadugo, Rebiama Bami Dwin. Mimi are paper who deal so yard and down so gar, Dwayo Kelly. Pasabala, Ogata, Undune, Wendijo Ubas with the Bodu Tado, Sajo Mujango, Sada Loma Mabime, Lama Tobi, the young Yama Sajogo Chosode, the young Nezagisa de Louis Leia Pidi who made you get it. Mula de Mogri, Soya Kika, Kangwa di Sodo, Kachembine Gonsangule, Nina Jim of Yugabe, Tobi, Mabi Mabi a Pianido. Shanzova Anna Swingi Gule Mimi Letter Night, Bibia on Songya Nangedi Hu, Pony Winga, Mai Yugedi. Namabi Donzuji, Lula do Gala do Yodo Kadui Shanzova Ruma, Ula Shibido Binego, Ochoquin Anna, A Queen Coquin Anane, The Yasi Ingwe Anabi, Luduga Yuiga Demia do Miamaho Babene, Ludo Mamiapie, Ubre Bu Bangwin Anagova, Shimbian Yashi Negedi. Tonetagua anago sunle yamihu, Shan Luduga, Yintanswa, Lucia, Tonsu Gajari. Shan Sobam Yagale, Anna Swinyandre, Yoji Biamihu, Donsu de Bien. Yoji Jetting Aze Bien, Tongoya Aze Choku, Ludo Duin Sompiakedi. The Pan Nauta, Jetting Aze Talong Sompiadi. Pasabala, Demogrezi Suyaga, Susuba, Jetagri Bien Sompiake Ali. Dodo. Shanzo Wamiang Webo Ye, Domian Jinne. Bidwinze Mijong, Shambi Nema, Seo Choi Odo, Yoshi Nijinojong,
ဖာစာဘာလာအစိုးရဖို့အပြီးပြည့်မလုံနိုင်ပဲဆိုင်ငံ့နေခဲ့ရတယ်။အိမ်ဆောင်အစိုးရခေတ်တွင်ဝန်ကြီးချုပ်ဘုန်နေဝင်းကစစ်စစ်ရမရော်ကြီးစုစုပေါင်းကျက်နှစ်ကလေးနဲ့ကျက်လေးတန်းနဲ့ဈေးတဲကြလေတယ်။ထိုချိန်ကကော်ပီတစ်ခွက်ငါးပြားနှုံးသာရှိသဖြင့်စော်ဝါကြီးများကဗိုလ်ချုပ်နေဝင်းပေးတော်ဈေးသည်အရတော်သောကြောင့်လိမ်မြန်စွာလက်ခံခဲ့ကြတယ်။လွှတ်တော်တွင်လိုအပ်သောဥပဒေများကိုပြုလုပ်၍1959ခုဧပြီလ24ရက်နေ့တွင်စော်ဘွား33လို့ကလက်မှတ်ရေးထိုး၍အာဏာစွန့်ခဲ့ကြလေတယ်။ကျိုင်းတုံစော်ဘွားတူရဲကျက်ငါးတန်းခန့်ရရှိခဲ့တယ်။ရန်ကုန်မြို့ရှိမြေကောင်းအိမ်ကောင်းများဈေးနှုန်းနှစ်ဆတက်သွားခဲ့တယ်။ဘုန်နေဝင်းဒီဖာစာဘလာဒီမိုကရေစီလွှတ်တော်ကဆုံးဖြတ်ထားသည့်ထက်ရော်ကြီးငွေနှစ်ဆခွဲခန့်တိုးတက်ပေးသည်မှာရရောလွင်သည်ဟုသတင်းစာများကဝေဖန်ခဲ့ကြသည်။ဘုန်နေဝင်းဒီသူ၏လက်ထက်၌ပြဿနာပြေလေသည်ဟုတမိုင်း၌အသားယူလိုသဖြင့်ဒိုင်းပြည်ငွေကိုဖြုံးတီးခဲ့ခြင်းသာဖြစ်တယ်။အခန်း7မဲပေးသူကိုတနက်နေ့ချိန်ရွယ်သောရွေးကောက်ပွဲဟုတ်ကဲ့အခန်း10ကိုအဆုံးထိနားဆင်ပေးခဲ့တဲ့မိတ်ဆွေတယောက်ချင်းစီတိုင်းကိုအထူးပင်ကျေးဇူးတင်ရှိပါတယ်။နောက်ရက်မှာအခန်း7ကိုဖတ်ပြတင်ဆက်ပေးမှာဖြစ်လို့ကျွန်တော်ရဲ့ channel လေးကို subscribe မလုပ်ရသေးဘူးဆိုရင်လည်းလှုပ်ထားခဲ့ပေးဖို့နဲ့ဗီဒီယိုသစ်တင်တိုင်းသိရှိလို့ရအောင်လို့တော့ဘေးနားက notification လေးကိုနှိပ်ထားခဲ့ပေးဖို့မြစ်တာရက်ခံကြပါတယ်